တရားချင်တဲ့မမေဆွေတို့ကောင်းပေါင်းလို့ရှင်ယနေ့ညဓမ္မဝိဇာသမင်းတွင်တရားတော်များကိုဟောကြားရန်ဓမ္မတနာပလင်ပေါ်သို့ကြွရောက်လာပြီဖြစ်သောကျေးဇူးတော်ရှင်ပမုခကျော်ဆရာတော်ဖရာကြီး၏သီလဂုဏ်တမာတိဂုဏ်ပညာဂုဏ်တို့အာယုံထားလျက်တရဏဂုဏ်သုံးပါးနှင့်တကွသီလတော်မြတ်ကိုခံယူဆောက်တည်နိုင်ရန်ဩဃာသကတော်ချုပ်ဖြင့်ညီညာဖြဖြားရှိခိုးပူဇော်ကြပါကုန်လို့ရှင်ဩဃာသဩဃာသဩဃာသကာယကဝစီကမနောကတဘာသောသခသိန်သောအပြစ်တို့ကိုပြောက်ပါစေခြင်းအကျိုးငါပထမဒုတိယတတိယတကြိမ်နှစ်ကြိမ်သုံးကြိမ်မြောက်အောင်ဖရာယရဏတရားယရဏတန်ခါယရဏရှေရနာမြတ်သောမာရုနှင့်မိဘဆရာသမားတို့အားယုတိမြတ်နုလက်ဆောင်မှု၍ရှ िख ိုးပူဇော်ဖူးမြော်မှန်လျော့ကတော်ဝါဤအရှင်ဖျားအရှိချမ်းမဆေချမ်းသာ၍လူရဆန္ဒပြဝစေကြောင်းကောင်းမှုမင်္ဂလာဖြစ်ပါစေရန်အလို့ငါဖရာမြတ်ဆုံးယရနာတရားမြတ်ဆုံးယရနာတန်ခါမြတ်ဆုံးယရနာဤယရနာမြတ်သုံးပါးတို့အားယုတိမြတ်နုလက်ဆုံးမှု၍ရှ िख ိုးပူဇော်ဖူးမြော်မှန်းလျော့ကရောကြသောတကိစ္စကာရဝပနာမကုသိုလ်စေရနာဖျားဖျားတို့ကြောင့်ယနေ့ခါမှစ၍သက်ရှိခြင်းကျမ်းမာခြင်းခွန်အဘလပြည့်ဝခြင်းဉာဏ်ပညာကြီးခြင်းဆာရှိသောကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်ပြည့်စုံကြပြီလေနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတို့အကျင့်တရားအကျင့်ဉာဏ်ကြိုးကိုအာထုံနိုင်ကြကုန်သည်ဖြစ်၍ဒုက္ခခတ်သိချုပ်ငြိမ်ရမှမြတ်နိဗ္ဗာန်သို့နှင်းမြန်ဆောစွာကိုစီကူငါမျက်မှောက်ပြုလွယ်နိုင်ကြပါစေအဟံဗန္တိတိတရဏီနသဟာဣစ္ဆသီလံဓမ္မံယာစာမိအနုကံကတ္တဝါသီလံဒိဋ္ဌမေဗန္တိဒုတိယံမိအဟံဗန္တိဣတရဏိနသဟာဣစ္ဆသီလံธรรมยาสามิอนุกหังกัตตวาทีลันดีฐะมีบันดีตัตติยัมปิอหัมบันดีทิตรณีนาทหาปิสสะทีลันธรรมยาสามิอนุกหังกัตตวาทีลันดีฐะมีบันดียะมหาวดามิตังวดีฐะโมตัตตะภะคะวะโตอรหะโตสัมมาสัมพุทธัสสะဘုဒ္ဓံသရဏံဂစ္ဆာမိဓမ္မံဓမ္မံသရဏံဂစ္ဆာမိသံဃံသရဏံဂစ္ဆာမိဘုဒ္ဓံသရဏံဂစ္ဆာမိသံဃံသရဏံဂစ္ဆာမိဒုတိယံပိဘုဒ္ဓံသရဏံဂစ္ဆာမိဒုတိယံပိဓမ္မံသရဏံဂစ္ဆာမိဒုတိယံပိသံဃံသရဏံဂစ္ဆာမိတတ္တိယံပိဗုဒ္ဓံသရဏံဂစ္ဆာမိတတ္တိယံပိဓမ္မံသရဏံဂစ္ဆာမိတတ္တိယံပိသံဃံသရဏံဂစ္ဆာမိတတ္တိယံပိဗုဒ္ဓံသရဏံဂစ္ဆာမိတတ္တိယံပိဓမ္မံသ
Tarana kamanam paribhavanam Anadi pada viravani dekhavarandamadiyami Adina dana viravani dekhavarandamadiyami Kame du me sa sara viravani dekhavarandamadiyami Udavada viravani dekhavarandamadiyami Dura miraya misa pamada dhana viravani dekhavarandamadiyami Idame tila Nibbanata Isayo Hotu Tidrani Nataha Pinsa Tilanda Mantarugan Kandawa Abamadi Natambadita อาตนาโดนิณ2560ปีนี้นิยมนาบิจองาเยณ2086ปีนี้ซอนละ3ရက်ตะนิงฤณีญาณฤดาจีเมยังกุญญ์เนี่ยตาตระเยเนี่ยยินเจมุวงญีฐานะตาตระรอท้วงอาปัญบวายีอุสิฐานะสบุติริเบมันโดอตรวินเวสิญเจมะปิโลอติ ตาธนาปูชาญาติมิงหลาเตียอลุรอทุตมะตะเป็นอคันนะไนชาวดันติตาจิเมยังกุญญ์เนมิ้นตมะลันอมัชชิจีณเผ่มิบะมะอายีสุหมู่ทาฤขွန်သိန်းสันมะนวณีวินตะมีนันเอ็งเจสันตา ခွန်လီရိုစံမိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောမိတ်ဆွေစစ်ကိုရှာဖွေခြင်းအကြောင်းတရားဒေသနာတော်ဒီကနေ့ညတော်သဖြင့်ခန္ဓာကိုယ်ရွှေဖုံးတော်သခင်ရှင်တော်မြတ်ဖျားဤမဟာကရုဏာကုံကိုအာယုံပြုကာတိကျူဖွဲ့ဆိုအပ်သော วันนั้นปนามาอดีตกาถาโกยุสุปูโซจิ้นเพียงสัตติญญายะอ๋อยโยกัปปะโกติหิปิยัมปะมียังกาลังกรณโตอดีตกะรานิเขรังกะโนโลกะหิตายานาโถนะโมมากรุณิกัตตะตัตตะ โยนาโทวินิยะมะสวาตัตตะวาอิ ฉันทาสีบวาโลลาดองดะกุมบองคะทะภิญ นาถามีญาจินสินโดมะพะยาติ กัปปะโกติหิปิกะเรกะวาอะเยด้วยตินชาโลภิญโนเล อัปเปมยังยิตฺเวไตฏฺฐาพอปยาจิงหามะสวนไหนมาโตกาลํลิอติญฉิไตฏฺฐิกวาสีจาโตกาลัปปโลโลกหิตายตตฺตาโลกาอิอโจสีบวาอโลงาอฏิตกฺเรณีหุสาอัตฺตฉิเลอิงกามิตฺตจีมาตมิตานินตฺถาสนิสุญญฺญีหุ เจติธาเวงาตะอสุอลุนแค่เย็นတော်มุโรโกกรณฑพยาภิยันยีตันจูกุอัธุฏฺโฑมุยาติภิภิเขรันละฉิเมลุงอตฺตสงฺเลยะณลุงไสวํกุโรอิเปมัญญินฺโตกฺโดวาตนํจิ่งพญฺญาสวายฺโฑมุกยฺยาชาลิภิ มหากรุณีกตตตวามญาญเวตาเกตุตนาฉิกิมากรุณาสิ้นผิดโดมุโต
ดาตานาทัตตวินิยามยาสวาตัตตวาอิฉันนาสีปาลุลาดองดากุมบงคาทะภิญนาทามีญาโทชินโดมะพะยาอานโมโยติปังเปาะมังโกลิยอภิกรโยโจสิโคจินติ อัตถเวเวดุสิ้นสิ้นมาด้วยဖြစ်ပါစေတည်းမိတ်ဆွေစစ်ကိုရှာပွေခြင်းလောကလူတွေမှာမိကောင်းဆွေကောင်းရှိဖို့အရေးကြီးတယ် တူတယောက်ထဲနဲ့လှုပ်ဆောင်လို့ရနိုင်တာရှိတယ်လို့အများနဲ့ပေါင်းစုပြီးလုပ်ရတဲ့အလုပ်တွေရှိတယ်ရှိတဲ့အခါမှာမိမိဘဝအရာရာခက်ခဲတွေကိုကျော်လွှားနိုင်ဖို့အတွက်မိကောင်းဆွေကောင်းနဲ့လက်တွဲပြီးတော့သွားကြတာတူတူမပြုတ်ပြီးတော့မှအောင်မြင်မှုကိုရနိုင်တယ်ဆိုတာဟာလောကရဲ့သဘာဝတရားတစ်ခုပဲ တူတယောက်တည်းနဲ့အောင်မြင်ကြတာမဟုတ်ဘူးတူနဲ့တူမိပြုပြီးတော့အောင်မြင်ကြတာဖြစ်တယ်ဥပမာလေးတစ်ခုစဉ်းစားကြည့်လိုက်လွယ်လွယ်လေးတူနဲ့တူပေါင်းစည်းလှုပ်ဆောင်ရတယ်ဆိုတဲ့သဘောတရားလေးဟာလူတယောက်လမ်းလျှောက်တယ်ဆိုတာလမ်းလျှောက်တဲ့အခါမှာကိုတယောက်တည်းသွားတယ်လို့ထင်တယ်မှန်ပါတယ်ကိုတယောက်တည်းပဲ သို့သောကိုယ်တဏ္ဍာမှာရှိတဲ့မတူညီတဲ့အင်္ဂါရက်တွေပါရှိတယ်ဆိုတာတတိထား။မျက်စိရှိတယ်နားရှိတယ်နှာခေါင်းရှိတယ်ခြေလက်အင်္ဂါတွေရှိတယ်ပေါ့။အဲ့ထက်မဲလမ်းလျှောက်တာအောင်မြင်မြင်ရှောက်နိုင်ဖို့အတွက်ခြေထောက်ရှိဖို့လည်းလိုတယ်။လမ်းလျှောက်မြတ်မှတ်သွားနိုင်အောင်မျက်စိရှိဖို့လည်းလိုတယ်။ကြံတဲ့ခန္ဓာကိုယ်အင်္ဂါ၄ပိုင်း လက်တွေကနေလှုပ်ရမ်းလွှဲပြီးတော့ပေးတာဆိုတဲ့ခန္ဓာကိုယ်ကနေရှေ့တိုးလို့ရအောင်လွှဲပေးရတယ်ဆိုတဲ့ဟာလည်းပါတယ်ဒါလည်းပူပေါင်းဆောင်ရွက်မှုပဲလို့ပြောရမှာပဲဖြစ်တယ်เนาะမျက်စိကြည့်လဲမဖြစ်ဘူးခြေထောက်ကြည့်လဲမဖြစ်ဘူးမျက်စိခြေထောက်နှစ်ခုတည်းနဲ့လဲမဖြစ်ဘူးကျန်တဲ့ခန္ဓာကိုယ်စိတ်ပိုင်းနေပါသေးတယ်ဒါကိုယ်ကိုယ်ပဲစဉ်းစားကြည့်မျက်စိကဘာလို့ပေးလဲလမ်
on shoulder. Erlu chirao shouted, come up, you lame a dog, Janet Kanaguria, tame beer, leg a roe beer is a sheet to Luyang, Lupi. Dale Bugons of a chin de mube. No? Bugons of a chin de mube. Eight here. Chirao Janny Messi, Lanshabu Blue. Yesi Mabau, Sure Ludiangale, Lamshaw Mam Hodo. Or the good children later net. Wama. ที่อศีเมมุก็ย่อจ๋าดาหาบวชหาเตี่ยวที่เลวอะไรไม่รู้สุดอ่ะกูคณะกูตะคู่เด้มาเลยมั้ยปองซีส่งเยมุปองซีท่าได้ตะบอเตียกูน้าแลส่งเยจ๋ามาผิดแล้วอุปมาตะคู่เปียวช้อมเมผิดๆมีผิดๆผิดๆโหไปก้านกูผัดกูจินเนี่ยผัดกูจินรู้สิ ลีเนลุเนี่ยป้องซะอ่ะเนี่ยซุลีเนลุเนี่ยนึกป้องซะอ่ะลีฉิแลหุบกันไม่อยากพูลูฉิแลหุบกันไม่อยากพูไอ้เราลีเนลุเนี่ยนึกป้องไอ้ท่านเนี่ยตะใหญ่เนี่ยหุบกันชะจะมอมๆยောက်ตาเลยลูกก็ลีซี้ตัวเลยส่วนว่าลีหุบกันยောက်อ๋อลูเนี่ยซ้อนๆหมู่ริปาเลยเนาะลูไม่บาไว้เนี่ยลีอ่ะดีไดไม่ตัวอูเหมียวตัวมาเลย เออลุงเนี่ยหลีป้องซีพี่တော့ซอมเย็ดเด้สุดะเทพฯอ่ะทิ้นชาเลยทุกฤเวบวชคยีโหชอกลั้นญาบีสุยพ่อพี่รู้ฤเวเล็ดด้วยบ่กุบ่มาเมตตาเตียจีมาเด้ไม่สวยสุดะรู้เด้ป้อไม่สวยแห่อกุญีไม่สวยแห่ลั้นญาหมู่ฤไม่สวยแห่ถอดบั่นนี่เนี่ยมา
ဘဝဆိုတာအမြင်ကြည့်ပေါ်နိုင်တာဒါမှန်တယ်အဲ့ဒီလိုလူလောကလူတွေဟာအပေါင်းအသင်းနဲ့နေကြတဲ့အခါမှာကိုယ်နဲ့အတူလက်တွဲတဲ့ပုဂ္ဂိုလ်ကဘိတ်ဆွေစစ်ဟုတ်ချင်မှလည်းဟုတ်တယ်အဲကိုယ်နဲ့လာလက်တွဲတဲ့ပုဂ္ဂိုလ်ကဘိတ်ဆွေစစ်ဖြစ်ချင်တယ်ဖြစ်တယ်အတူလက်တွဲပေါ်တယောက်ဟာဘိတ်ဆွေစစ်ဖြစ်မှကိုလိုရခီးကိုရောက်ရှိနိုင်တယ်ဘိတ်ဆွေစစ်မဟုတ်ဘူးဆိုလို့ရှင်လိုရစကားမရောက်နိုင်ဘူးဘလောက်ပဲပူပေါင်းပူပေါင်းအဲ့ဒီပုဂ္ဂိုလ်ဟာအကျိုးပြုမှာမဟုတ်ဘူးကိုဒါကြောင့်မို့ရသော်ဘုရားကမိတ်ဆွေနဲ့ပတ်သက်ပြီးကြီးပွားတိုးတက်ဖို့လူဘဝရလာတဲ့အခါမှာပထမဆုံးဟောတဲ့မင်္ဂလာဆိုတဲ့အထဲမှာကြည်လိုက်မိတ်ဆွေနဲ့ပတ်သက်ပြီးအသေဝနာသဘာလနံပဏိတန်နဲ့သသေဝနာဆိုတဲ့စကားမင်းပေါင်းသိမ်းလို့တော့မယ်ဆိုရင်အတိဉဏ်ကင်းမဲ့တဲ့လူကိုမပေါင်းနဲ့အတိဉဏ်ရှိတဲ့လူနဲ့ပေါင်းဆိုတာဒါအခြေခံမိတ်ဆွေတူဖော်ပြလိုက်တာပဲနော်အခြေခံမိတ်ဆွေဖော်ပြအတိဉဏ်ရှိတဲ့လူနဲ့လက်တွဲဖို့ဆိုလိုတယ်အတိဉဏ်ရှိတဲ့လူနဲ့ပေါင်းမှကိုလို့တဲ့အလုပ်ဟာအောင်မြင်တယ်လို့ဆိုမှအောင်မြင်ဒါကြောင့်မို့အဲ့ဒီအဓိပ္ပာယ်ပဲကုမ္ပဏီတွေကသူတို့နဲ့လက်တွဲဖို့တွေမန်နေဂျာလုံးမဲ့ပုဂ္ဂိုလ်တို့စီးပွားရေးကြံပေးမဲ့ပုဂ္ဂိုလ်တွေတို့ခေါ်လိုက်တဲ့အခါသူတို့ရဲ့ပညာအကြီးချင်းကိုစူးစမ်းရတာပဲလေပညာအကြီးချင်းရှိတဲ့ပုဂ္ဂိုလ်ခန့်ရတာပဲပညာအကြီးချင်းမရှိတဲ့ပုဂ္ဂိုလ်နဲ့ပူးပေါင်းလုပ်လိုက်မဲ့ဆိုရင်တလွဲတချော်ဖြစ်ကုန်ကျွမ်းကျင်လိမ္မာမှုမရှိခြင်းကြောင့်လုပ်ငန်းကိန်းတာတွေကုန်ပျက်စီးသွားနိုင်တယ်။လိမ္မာကျွမ်းကျင်မှုကြောင့်လုပ်ငန်းကိန်းတာတွေအောင်မြင်သွားနိုင်တယ်။ဒီအဓိပ္ပာယ်ကိုဆွလို့တာမင်္ဂလာဆိုတာကြီးပွားတိုးတက်တယ်လို့ပြောတာ။အဲ့ဒါရွေးချယ်မှုအဓိကရွေးချယ်တယ်ပေါ့။ရွေးချယ်ပေးလိုက်တယ်။အသိဉာဏ်မရှိတဲ့လူမရွေးနဲ့အသိဉာဏ်ရှိတဲ့လူရွေး။အသိဉာဏ်မရှိတဲ့လူနဲ့လက်မတွဲနဲ့အသိဉာဏ်ရှိတဲ့လူနဲ့လက်တွဲ။သူတို့ဆိုလိုတယ်ပေါ့ဘာပဲဖြစ်ဖြစ်အပေါင်းအသင်းနဲ့ပတ်သက်ပြီးမြတ်စွာဘုရားဟောထားတာတွေရှိတယ်ပေါ့နော်အပေါင်းအသင်းရွေးပြီးဆိုတဲ့အခါမှာလူတယောက်ရဲ့အရေးချင်းဟာကိုယ့်ရဲ့သားတဲ့လူလည်းဖြစ်ခြင်းဖြစ်မယ်ကိုယ်နဲ့ဒန်းတူဖြစ်တဲ့လူလည်းဖြစ်တယ်ကိုယ့်အောင်နှိမ့်ကြတဲ့ပုဂ္ဂိုလ်တွေလည်းဖြစ်တယ်အရေးချင်းအတွေ့အခေါ်အပြင်ကိုယ့်ရဲ့နှိမ့်ကြတယ်အဲ့ဒီအချက်နဲ့ပတ်သက်လာလို့ရှင်လေမြတ်စွာဘုရားဟောထားတယ်။နိဟိနသေဝီပုရိသောနိဟိယတိ။ကိုယ်ရဲ့အောက်တန်းကြတဲ့လူနဲ့ပေါင်းလို့ရှင်ကိုယ်လည်းအောက်တန်းကျသွားတယ်။ဟောအောက်တန်းကြတဲ့လူနဲ့ပေါင်းရင်အောက်တန်းကျသွား။ဘာနဲ့တူတုံးဆိုလို့ရှင်တွင်းတူတဲ့လူနဲ့နိုင်ရစီတဲ့လူမတူဘူး။ပယံဆိုပါဆို။တွင်းတူတဲ့လူဆိုတာတွင်းနဲ့လေသူအောက်ရောက်သွားလေးပဲတွင်းနဲ့ဆင်တူရတာဟုတ်เนาะတွင်းတူပြီဆိုလို့ရှိရင်တွင်းနဲ့လေသူအောက်ရောက်လေးပဲအဲ့တော့ကိုယ်တဲ့အောက်တန်းကြတဲ့လူနဲ့ပေါင်းတဲ့လူကတွင်းတူတဲ့လူနဲ့သွားတူတယ်တူလေတူလေအောက်ကျသွားလေအေးနိုင်ရန်တို့တတိုင်းတို့စီတဲ့လူကြတော့ဟုတ်တလွားပြီတလွားတလွားပြီစီတယ်သူကမြင့်လားတဖြည်းဖြည်းချင်းမြင့်လေသူကလည်းမြင့်လိုက်လားလေဒီလိုအဲ့ဒါကြောင့်မို့မြတ်စွာဘုရားကိုယ့်ရဲ့အောက်တန်းကြတဲ့လူလည်းမပေါင်းနဲ့မပေါင်းနဲ့ဆိုတာသူ့ကိုဆရာမတင်နဲ့လို့ပြောတာနော်ဆရာမတင်နဲ့လို့ဆိုလို့တယ်ပေါင်းသင်းဆက်ဆံနဲ့လို့ဆိုတာဆရာအနေနဲ့ပေါင်းသင်းဆက်ဆံတော့ပြောတာအတူအနေနဲ့လို့ပြောတာလည်းမဟုတ်ဘူးဒါတည်းကနော်ဆရာမတင်နဲ့သူ့အကြံဉာဏ်တွေမယူနဲ့လို့ဆိုလို့တို့တူပဲကိုနဲ့အရေးချင်းတူတဲ့လူနဲ့ပေါင်းရင်ကိုဟာဒန်းတူ level လောက်ပဲဒန်းတူညီမြလောက်ပဲကြီးပေါ်တူတက်နိုင်တယ်ထက်တမ်းမရောက်ပြဒါကြောင့်မို့ကိုရတဲ့တာတဲ့လူနဲ့အမြဲတမ်းပေါင်းမှုလို့တယ်ပညာရသားရင်
ตุสิยะปัญญายามตรีขอเมียวเมียนตาเลยสวยกูอ่ะตุสิยะตรีขอได้ยาอ้าวปองน่ะตีนน่ะก็ซะพี่รอกูมาเมงวยจี้เนี่ยฉันน่ะเลยหลูเนี่ยปองมากูมางวยจี้กูนี่ยาตรองซาเนี่ยตั้วปองเห็นขั่วแท้หาไปยาชี้บ่ยาสวยเนาะไอ้ดิเทพเนี่ยโซโลดาปองเออแล้วโลกมาอปองตีนนี่หา ธรรมะเยจิเดอฉีกาสาพี่รอปองเต็นสรอธรรมะเยจิเสิมเนี่ยเตียเอาไม่เปล่าเนี่ยฉีกาสาแล้วสอบยาเยหอบอยู่เจ็ดดิหาหลูမျိုးเนี่ยแลไม่ใส่หูบาตาเตียเนี่ยแลไม่ใส่หูหลูโลกหลูบัวเนี่ยแหละตัดใส่หลูตาฤเนี่ยแหละตัดใส่เนี่ยกูก็ยาได้หาไม่เข้ารู้อลุโลก็ไม่หาဖြစ်တယ် ติชินาเลอติญญูอะเมอะยาဖြစ်တယ်အခုခေတ်ကြည့်လေတကယ်တို့ဒီကောလိတ်တွေတက်ပြီးပညာသင်ညာတယ်ပညာသင်လို့ဘွဲရလာတယ်ဘွဲဆိုတာပညာရဲ့သင်္ကေတတစ်ခုပဲဒီပညာသူဖြေဆိုလို့အောင်မြင်သွားပြီဆိုတဲ့သင်္ကေတတွေ့ရဲ့အမှတ်သားတစ်ခုပေးလိုက်တာအဲ့ဒီဘွဲဟာကိုယ်ွယ်ဘူးလားဆိုကိုယ်ွယ်ဘူးမဟုတ် ရထားတဲ့ပညာဟာကိုယ်ွယ်နေဘူးလားဆိုကိုယ်ွယ်ဘူးမဟုတ်ဘာလို့ဖို့အသုံးချဖို့သာဖြစ်တယ်။ရသော်ဗျာဆုံးမတွေကလည်းပဲထုတ်တူပဲ။တင်ယူရမယ်။တင်ယူပြီးတဲ့အခါမှာလက်တွေ့ဘဝနဲ့ဆက်ဆက်ပြီးတော့အသုံးချမယ်လို့ဆို။အသုံးချပြီးဆိုတဲ့အခါမှာဒီအသုံးချခြင်းကြောင့်ဖြစ်ပေါ်လာတဲ့အကျိုးကျေးဇူးတွေဟာရတယ်။နော် လုံငန်းတစ်ခုဟာပထမသင်ယူခြင်းဟာပဲစာလက်စွပ်ပြရဲ့ဆုံးမတရားတော်ကိုလည်းသင်ယူခြင်းဟာစာလောကလူတွေဟာအကျိုးရှိတဲ့ပညာဆိုရင်ဂုံတရားစီဝါလုံစားလို့ရတယ်ထွင်းစားလို့ရတယ်ပညာရတ္တိအပြစ်ကင်းတဲ့ပညာရတ္တိမှန်သမျှတကယ်ကတော့ကိုယ့်အတွက်အကောင်းဆုံးအထောက်အကူဖြစ်မဲ့အရာတွေဖြစ်တယ်သင်ပေးတဲ့လူကကိုယ့်ရဲ့မိတ်ဆွေပဲဟောသင်ပေးတဲ့ပုဂ္ဂိုလ်ကကိုယ့်ရဲ့မိတ်ဆွေ ခုခေတ်ဆိုပညာတွေမျိုးစုံရှိတယ်အချိန်ကားဖြင့်ပြောမယ်ဆိုရင်ထမင်းချက်နေဟင်းချက်နေဒါလည်းပညာပဲသင်ထားတယ်မုံဖုန်နေပညာသင်ထားတယ်မုံဖုန်တတ်တယ်ထွင်းစားလို့ရသွားပြီဟင်းချက်နေတတ်တယ်ထွင်းစားလို့ရသွားပြီထမင်းတိုင်းဖွင့်လို့ရသွားပြီစသဖြင့်ပေါ့နော်ဝေကြီးချမ်းသာသည့်ဖြစ်စီချမ်းသာသည့်ဖြစ်ကိုယ်တိုင်လှုပ်တတ်ပြီဆိုတဲ့အခါကိုယ်ပညာစွမ်းအားနဲ့လူတွေဟာအတမွေးဝါကြောင့်ဖြစ
ကျေကံကြတယ်နီးစနစ်တွေဟာလူသားတွေအောင်မြင်နေတယ်လူသားတွေလိုက်နာကျင့်သုံးတယ်အချက်တည်းကြီးပဲအကုန်လုံးအဲ့ဒါတွေကိုခေါ်တာဗုဒ္ဓပွင့်ပေါ်လာခြင်းကြောင့်ထူးခြားတဲ့လမ်းကြောင်းနဲ့ထူးခြားတဲ့အသည့်ဆိုဝိပဿနာပဲရှိတယ်ကျန်တာကတော့အလုံးတူတူပဲတပြေးညီပဲဘာမှမထူးနော်လောကအတွင်းမှာချမ်းသာဖို့ နိဗ္ဗာန်ရည်မျိုးစုံရှိတယ်။ဘာရှိလဲစိုက်ပျိုးရည်နိဗ္ဗာန်ရည်ရှိတယ်။ကုံထုံးလို့တဲ့နိဗ္ဗာန်ရည်ရှိတယ်။ခေါ်တဲ့ပြောတဲ့နိဗ္ဗာန်ရည်ရှိတယ်။အစသဖြင့်ဘယ်လို့ပဲဖြစ်ဖြစ်လောကတန်တရာကြီးပွားတူတဲ့ရည်အတွက်ပညာရဟာတန်ဖို့မပြနိုင်ဘူးလို့ဆိုလို့တယ်။အဲ့ဒီပညာတွေကဘယ်ကရတော့မိကောင်းဆွေကောင်းတွေဆီကရတာ။ဆရာကောင်းသမားကောင်းတွေဆီကရချတာဖြစ်တယ်။ အေးလုံးလုံးပြီးဆိုတဲ့အခါမှာအစင်ထာဝရလူဆိုရာဟာအကူကြီးဆိုတာလိုအပ်ချက်တွေရှိနေတယ်လိုအပ်ချက်ရှိနေတယ်တတိပေးမဲ့မိကောင်းဆွေကောင်းတွေရှိတယ်ကုညီတဲ့မိကောင်းဆွေကောင်းတွေလုံးနေတယ်အဲ့ဒီမိကောင်းဆွေကောင်းတွေဆိုတာဘယ်လိုပုဂ္ဂိုလ်မျိုးကိုတတ်မှတ်ရမလဲကိုယ်နဲ့အတူနေတိုင်းမိကောင်းဆွေကောင်းလား ဆိုတာတွေကိုမြတ်စွာဘုရားကဒီတုတ်တံမှာရှင်းလင်းဟောကြားထားဖြစ်တယ်ဒီတုတ်ကဟိရိတုတ်လို့ခေါ်တယ်ဟိရိဆိုတာရှက်ခြင်းလို့အဓိပ္ပာယ်ရတယ်ရှက်ခြင်းဆိုတာမကောင်းတဲ့အလုပ်မဟုတ်တာလုပ်ရမှရှက်တယ်ဒါလူအရေးချင်းတစ်ခုပဲလူတော်လူကောင်းဖြစ်ဖို့ရမကောင်းတာလုပ်တာရှက်တတ်မှာ
လူတွေလူလဲကောင်းမှာမဆက်တတ်ဘူးဆိုတဲ့လူတယောက်ဟာဟိုသူကောင်းမဖြစ်နဲ့ဒါဆက်တယ်ဆိုတာလူကြားတဲ့ထားစကားမပြောရတာတို့ဒီလိုဟာမျိုးပြောတာမဟုတ်ဘူးမဟုတ်တဲ့အလုပ်တွေဥပမာမေကပိုင်းနိုင်ရမှာဆက်တယ်ခိုးရမှာဆက်တယ်ဟောသူကလူစိုးလို့ထင်မှာဆက်တယ်စသဖြင့်ပေါ့သူဆက်အလုပ်တွေနဲ့ပတ်သက်လာရင်ဆက်ထားအောင်ဆိုလိုတာအဲ့မကောင်းတဲ့အလုပ်တွေနဲ့ပတ်သက်လာရင်ရှက်ရ မကောင်းတဲ့အလုပ်တွေနဲ့ပတ်သက်လာရင်ရှက်ရမယ်မကောင်းတဲ့အလုပ်တွေနဲ့ပတ်သက်လာပြီးတော့ခုံမယူမိစေရာရှက်ရမယ်ဒီအလုပ်တွေဟာမလုပ်သင့်တဲ့အလုပ်တွေပဲသူဆရာကျွလွန်တဲ့အလုပ်တွေခုနဆောက်တည်လိုက်တဲ့၅ဘာတိလာဖြစ်တဲ့အလုပ်တွေဒါတွေရှက်ရမယ်အလုပ်တွေရှိပဲအဲ့ဒီရှက်ရမယ်အလုပ်တွေကိုရှက်တတ်ဖို့ဟောဟိရိတုတ်မှာရှက်တတ်တာလူရဲ့ဂုဏ်တစ်ခုပဲအဲ့ဒီဂုဏ်ကြီးန
ကာထာ၅ပုံနဲ့ဟောတာရှိတယ်အဲ့ဒီတော့ပဲလောကနိဗ္ဗာန်တူညီတဲ့စကားလုံးနေနည်းပါပါလေးကွဲပြားတာလေးတော့ရှိတယ်363ဆက်မြောက်950ထဲမှာ363ဆက်မြောက်ဟိရိဆက်ဆိုတာလည်းရှိတယ်နှစ်ခုစလုံးဟာအတိပဲတူညီတဲ့ပုံဟိရိဆက်နဲ့ဟိရိတုတ်တာသို့တော်ဖြစ်ပေါ်လာခြင်းအကြောင်းဘာကြောင့်ဟောရဲဆိုတာမတူဘူးကွဲပြားခြားနာတယ်ဘလိုပဲ क्वे ပြချာနာခေကာလာအပြင်လည်း क्वे ပြချာနာတယ်ဟောရခြင်းအကြောင်းလည်း क्वे ပြချာနာတယ်သို့တော်ပေါင်းသက်ဆက်ဆံရမယ့်မိတ်ဆွေမပေါင်းရမယ့်ပုဂ္ဂိုလ်ဓာရီကိုလမ်းညွှန်မှုပြုတဲ့အချက်တွေကတော့လုံးဝတူညီတယ်ပေါ့ဒီနေရာမှာဟိရိဇတ်ကိုမဟောဘူးဟိရိတုတ်တန်ကိုပဲဟောမယ်နော်အလုံးဟာနှစ်ခုစလုံးဟာတူနေတယ်မတားရိုက်တဲ့အရာလေးကြည့်ပဲမတားရိုက်တယ်ဆိုတာမိမိအတွက်မတားပြီးတော့မိမိဘဝမှာအသုံးချဖို့ဒီလိုဆိုလို့ရပါဘူးအသုံးချလို့ရှိရင်ကိုယ့်အတွက်ကောင်းမြတ်တဲ့အကျိုးတွေရလို့ကိုယ်ပညာသင်ထားရင်အဲ့ဒီပညာကိုအသုံးချပြီးတော့ဘဝရဲ့အခက်အခဲတွေကိုဖြေရှင်းတယ်ပေါ့အဲ့ဒါလိုပဲဟိရိတုတ်တံနာယူမတားပြီးတော့ဒါကိုသုံးချပြီးကိုယ့်ဘဝလမ်းကြောင်းဖြောင့်တန်းအောင်ကြိုးစားဖြစ်တယ်ဟိရိတုတ်တန်ရင်ဖြစ်ပေါ်လာတဲ့အကြောင်းနဲ့ပတ်သက်ပြီးတော့တမိုင်းကြောင်းအနေနဲ့ဇာလန်လေးတစ်ခုဖော်ထုတ်ထားတာရှိတယ်ဘာကြောင့်ဒီတုတ်တန်ကိုမြတ်စွာဘုရားဟောတယ်လဲဆိုတော့ဇာလန်အစလေးကဘာတော့ဆိုမြတ်စွာဘုရားမပွင့်ခင်မှာအနည်းငယ်စောပြီးတော့ပါရဏသီပြည်မှာကြွယ်ဝချမ်းသာတဲ့ဗြဟ္မဏမျိုးကတထေတူရှိတယ်ဗြဟ္မဏမျိုးတထေကြီးမှာသားလေးတယောက်တည်းပဲမွေးဖွားတယ်သူတို့ဟာအစင်လာချီးကြတယ်ရှေးခေတ်ကအဆူဆောင်နဲ့အတ္တမှာကောင်းကြတယ်ဘိုးဘွားပြည်ပင်ကစပြီးတော့ရှားဝေစုထောင်းတာတွေကိုစနစ်တကျရှားထားသူနဲ့ရှားထားသူရဲ့အမိရှားထားတဲ့ပစ္စည်းဥစ္စာဒါတွေကိုစနစ်တကျအကန့်လိုက်အကန့်လိုက်သိမ်းဆည်းထားစင်းနဲ့အင်းနဲ့မတန်းတင်ထားတာရှိအဲ့ဒီမတန်းတင်ထားတဲ့ယရဏဒိုက်ကြီးတွေအဲ့ဒီမှာတော်ကိုကျွယ်ဝချမ်းသာတဲ့အဲ့တထေးကြီးတွေဟာအသေးပြေရောက်တဲ့အခါမှာသူတို့အမွေဆက်ကမဲ့သားလေးတယောက်ပဲမွေးဖွားပြီးဘဝဆိုတာနောက်ဆုံးဆုံးသက်သွားကြတာလူတိုင်းလူတိုင်းဟာဒီတိုင်းပဲနော်အရွယ်လေးရလာပြီဆိုရင်ဘဝတစ်ခုဆုံးသက်သွားကြတာဖြစ်တယ်အဲ့ဒီမှာဘဝတစ်ခုဆုံးသက်သွားတဲ့အခါမှာကျန်ရတဲ့သားသမီးကဒီပစ္စည်းတွေကိုစီမံခန့်ခွဲရတယ်ပေါ့တူရဲကျန်တာဆိုတော့မွေဆိုင်မဲ့လူမရှိဘူးသူတူရဲပိုင်တာဗန္နာရိုက်တွေဖွင့်ပြီးတော့ဗန္နာထိန်နဲ့ trustee တွေပေါ့
mi ba miu yu re kan ta ga re pa na ro dei ni shi de po a ri lu re ya sa yin ne in ne tu ko la pi lo sharana re di pya pi lo sa yin in ni sit pya de po tru bu wa le ta ga sha ga re pi si re ba ri ba ri mi ba le ta ga ya re pi si re ba ri ba ri so a kon lo sa yin ne in ne pya ไอ้สิ่งนี้ปยาบีเยรนาริโอไล่ปีโรชีเดสิมังคังเวบุเยรนาบิสิริโอไล่ปีโรเซนเนเอเนไล่ลันเซซีเดไอ้ตัวชีดาลีเอกเอาเนี่ยมาบาเวนล่ะบาดุยบีโรซตุฟูชาดวาเรบิสิซูฟูโยฟายอมชิโรคุตุโรชาดวาเรบิสิริชีริအဖိုးရဲ့အဖေအမေရှာသွားတဲ့ပစ္စည်းတွေရှိတယ်အဖေအမေတွေမရှိဘူးထို့တူပဲအဖိုးရဲ့သားသမီးဖြစ်တဲ့သူ့အဖေအမေတွေရှာသွားတဲ့ပစ္စည်းတွေညာဩအဖေတွေအမေတွေလည်းမရှိဘူးပစ္စည်းတွေတော့ကျန်တယ်ဆိုတော့သူ့စိတ်ထဲမှာဘလို့တွေးပြီးတော့ဆိုသုံးမကုံအောင်များပြားလာတဲ့ဒီပစ္စည်းတွေလူတွေဟာရှာရှာပြီးတော့ဒီတိုင်းပဲထားပြစ်ခဲ့ကြတာဒီအတွေးလေးဝင်လာလူတွေကတည်သွားပြီပစ္စည်းတွေကဒီတိုင်းပဲထားခဲ့ရတယ်မှန်တယ်လေဒီတိုင်းပဲလေဒီနားမှာကုတ်ကိုင်းလန်းစုံနားမှာရှိတယ်ချင်းချောင်းပဲလေဆိုတာရှိတယ်မလားချင်းရှားရတခုပြောမယ်ဆိုတော့ချင်းချောင်းနန်းတော်ဆိုတဲ့နာမည်နဲ့ချင်းချောင်းပဲလေဆိုတာရှိတယ်အဲ့ဒါမှချမ်းသာတဲ့တရုတ်တထေးကြီးကသူအင်ကြီးကိုနန်းတော်ကြီးတို့စောင့်ထားတာလေခုပဲရှိတော့တော့လူမရှိတော့ဘူးသားသမီးတွေလည်းမရှိတော့ဘူးခုပိုင်ဆိုင်သူကသူမျိုးနွယ်မဟုတ်တော့ဘူးလေအားလုံးထားပြခဲ့ရပြီဒါကနမူနာလေးတစ်ခုထုတ်ပြမြန်မာပြည်မှာစာပွဲရတဲ့တထေးတွေတကြိုးတို့မလွယ်မြေတွေပိုင်သွားကြတယ်ရှိသေးလားဆိုမရှိတော့တချို့မိသားစုတော်မရှိတော့ဆက်ပြတ်သွားနောက်ပိုင်တဲ့လူတွေနောက်ပိုင်ဒီလူတွေလည်းအခုလက်ရှိပိုင်နေတဲ့လူတွေလည်းဒီလိုပဲသွားမှာပဲဒီသဘာဝတရားဒီလိုပဲသွားမှာဟိုရာဇဝင်ကိုလွန့်ကြည့်လိုက်အလောင်းမင်းကြီးဦးအောင်စေရရန်ကုန်မြို့တခုံဆိုတဲ့နာမည်ကနေပြီးရန်ကုန်ဆိုတဲ့နာမည်ကိုစတင်မဲ့သွားသမားအဖြစ်တကုံမျိုးလေးအဲ့တကုံမျိုးလေးကိုရန်ကုန်လို့သမုတ်သွားတာဘေးရန်အန္တရာယ်တွေကုန်သွားပြီရန်သူတွေကုန်သွားပြီဆိုပြီးတော့ရန်ကုန်လို့မှတ်တယ်အိုးအော်မြီကုန်းပေါင်တီးဆိုရယ်ဗမာတက္ကရေ1135ခု1135အခု1380ပြည့်တွက်ကြည့်လိုက်ပေါ့ဘယ်နှခုနေကတော့ဆိုတော့เนาะနှစ်ပေါင်းဘယ်လောက်ကြာပြီလဲဆိုတော့အဲ့တုန်းကအဲ့တည်းနည်းနည်းဆုံးတော့ကြည့်လိုက်မယ်ဆိုရင်ရွှေရကုံစီရီကြီးကိုကြည့်ရွှေရကုံစီရီကြီးဟာအဆက်ဆက်ကတီးလာကြတာနောက်ပိုင်းမှာတော့ရှင်စောပုဆိုတဲ့မိဖုရားကြီးကဒီရှင်စောပုလမ်းတို့ဘာလို့ရှိတယ်အဲ့မှာဒီရှိရုံစေရီကြီးနားမှာနေသွားပြီးတော့စေရီကြီးကိုတည်သွားကြတဲ့ပုံကရှိသေးလားမရှိဘူးစေရီကြီးရှိသေးတယ်အဲ့ဒါလိုပဲဘဝတစ်ခုဟာပြောင်းလဲသွားကြတာ၄ကြီးပဲအလုံးဟာထားခဲ့တာနှစ်ပေါင်းကြာလာရင်ထားခဲ့ရမှာခုဒီကနေ့ခေတ်ပိုင်ဆိုင်တဲ့ပုံကတွေဆိုနေပဲนิตยาด้วยมาตรุท้าพี่รอตั้วจักมาเป็นอกลอยู่ตั้วแม่ปู่กูเตียวมาไม่ရှိหูนิตยาด้วยมาท้าแกจักมาเป็นไอ้เหรอดีตะเทศาเลยอ่ะเยรณปิสีฤดูฉิบีดีเยรณปิสีฤดูตรุอาลองอ่ะชาบีท้าผิดแค่จักงาร่อดาฤดีใดมาท้าแกနိုင်บุงาแลตรุลัญญ์อ่อนใดตั้วมาเป็นအဲ့တော့ဒီပစ္စည်းတွေကိုငါယူသွားမယ်ဆိုတဲ့အတွေ့အကြုံတွေ့တယ်။အဲ့တော့လောကမှာပစ္စည်းဆိုတာယူသွားလို့မရဘူးလေ။ဘာနဲ့ယူရမလဲဆိုရင်ဒီပစ္စည်းတွေကို
Lutane akama pipolare, wanta piti uwe juta. Lunai dana ne generosity sore aloba. Pollution domo stimulation so don abe de serena. Serema pipolare, lujan dana ne serena ye swan abe. I use them, eh? Be serious, you don't know me, Yahoo. Pawama, Alon Taga, Mari Chibe. Nagara, you don't know me, Sobi. Being easy, time may be all, two by sign up, be serious, go no. Pay call, be all. Lucianetu, you go. There are not be serious, friend, be all. Luciana, you go. Be it. Saduti that, Luci, you like. Magonai moves in it. Magonai moves it up. Ludare come. Gone if you see, Magone if you see, do some beer on them, load up. And I'll do my level, do a bound in it, do yet. Do a migo sat down each other, do one dandy, go one letter carrier, music like she did each other. Do a balloon, eh? Tibuama. Tiluni and Tibona Mepsimabe Naro Pisiri Boma, Meme Momom Shirobu, Dotra Biro, Yedewome, Lusuro. Do Chayan be the diga. Matrabane, Pisiri Blaugongo, Pianchara, Lueli, Shattered and Little. Tibisi Logaro Canave, Through Pianchame. Matrabane, Wine Dart, Davi Melu Miyamu, Duha. Tenijaro, Minubalu Dada, Tijindiane Jaro, Trakwaya Mabe, Alo. Tijindiane Sonekaro, Imoa Sia Mabe, but the web shifty. Siango Nulu Muri Surojina, the Jaja Downtown, A Domo Koro, the Mabito. She we Dambura, no? Whom I a gan shiro, a bullet. Oh, you know, ma, a nia dideli. A ma, a quin yadid. A cooking, a milua, a quin mabido. Dwavi, dambi, saying, I ye get, I got navy, a whole bag, I ye get, I tap yon. Emiad a kind of boopy like the pot. The low one. Any the body, I do. Singing, don't that beat up to her daddy who son look like the alo. Solo Biro Himoda, Eddie Kekaro, Indian Nanga, Himoda, and Sasani Rapidoya. Hawaii, Chana Jewa Muru, renounce loaded look. Sulu Dore Boguri, Aloha Dovego Trajar, Doreo Trajar, Luguma, Migo Viro Manevu, Dorema, Sagone, the Diulani Shire. Eri de Diulani Sabiro, other semes of me. They say solitary Lilo Corre. Do they need a boa? Kupion Dajara. Do they let your devo biro? Don't know Piaggio like the Luri Nepo wheel. Don't know Piaggio biro hobbit down. A drinker at down bang, yako Piaggio like biro. Governor only saw biro, Erima. They are my jaja jugo, I told you, need a jama. Some being yare, thief shatter. They are told like they are, Sandy Yari Yare, the Maris or Hari, and Nina. Eddie Chema Dorema Pounded, the Wawa Pounded, San Gubin, Edu, Tiluharia Shira. Eddie San Gusra. Lulogama, Kobiro, Yoncha Messi, Tamuchi Mare, Tajamu, Sanagun, Share, Boguria, Dore Yaula. Ludioga, Eri Dore, my Sanagubian Shayene, Jadeji need it, think I only Yaula, Jadeji need to eat. Wamia wants a gavio, we bear laro, so. Tauti a larabo. Tauti a laro. Pamia to the lay, Minosi, Trinu Bashi led a mirror.
อาศัยเดียร์มาแล้วพยาบาลนี่บีพุทธะสุเรปุกุปอนี่บีเพราะยินดีจี้อ่ะพุทธะสุเรปุกุปอทรมัยสุราอารมณ์ก็ตีนี่จ้าก็ล่ะล่ะสัชจุดเดียร์มีรับเช่นอะไรสิเลยตัวบีระจันนี่เรามาเลยที่หากสารเรามาเยี่ยชาสิเลยพุทธะสุเรปุกุตุมยาสัชสิเลยอะไรปุกุมยาปอทรมุสิ อามันยาวตีบีโร่ดูเรียห์ตอนนี้ยาวกันลุจาร์เอสุระสารเอ็มยีทาร์มาตั้งเดินหาสิเอร่าอยากดูอ่ะตีนี่โร่ฮะบูดาสุระปุกุปอลาบิสวันดาลองอาชีโร่ไม่มีอะไรจ้าตีจ้าละบูดาสุระปุกตีจ้าวาเร่ตีจ้าเอลานเนี่ยทำไม่บีโร่ดูว่าวันดาปีตีรีจ้าพี่บีโร่ ไอ้บุรุษสุรปุกุเนี่ยฮะติดตัวอีกเช่นเนี่ยสวีโร่จะได้ยี่ห้าเช่นเช่นแม่ขี่ถั่วเด็ดที่พี่เนี่ยขี่ถั่วตัวอะไรเด็ดยาสอบยาตรินเต้าเนี่ยเต้าที่มีอยู่ยาวตัวเลยยาวตัวเลยครับตัวยาวเด็ดเช่นมาพยายามไปแต่ดีจ้ามาที่ยาห้องนี่เลยเช่นยาวตัว เดี๋ยวเขาเดี๋ยวเขาหนีได้เช่นยอดตัวเดี๋ยวส่งมาพยานนี่ก็ตัววินตัวเลยวินตัวไปไม่รู้ตัวพยานก็ดันดอจิ่งนั่นจีละพยานก็เกิดดูมโหกเกิดดูโมดีด้วยเจ้าตัวก็แรงอะไรจะได้สิโรยุติการว่ามาผิวที่ได้ไหมนอกเสร็จไปแล้ว ตุสิเดียกบาจันดุยไลตรงนี้เอ็มบูดาบูดาลูกพี่เลยช่วยยีกันบัดนั้นทุชาเลยทวีเมตเกบูดาเสด็จสวยงามเมกงเมลิเมมงามเมกงเมนุพี่ยาพี่เลยเมบูดาขโมงาสันตเมสุบิตุเมกงาโน่นเนี่ยเมมามูเสกูเมเมกงลีโปกุตุเสกูไล สกูบีระเนี่ยเดี๋ยวใจเนี่ยมีสอบยากันนู่นนี่พี่เลยตัวก็สิเทงก็มีเลยมีกงสิเทงก็มีเลยมีกงตัวเล็บบุกเช่นเส้นอะไรเดี๋ยวพอเราสุรบุกุฮะที่แกพอเราอายุเช่นสิ่งนั้นสิกูไรเดี๋ยวมีกงเล็บบุกก็พาเลนุสุยกี่ที่ตัวไม่โดนนัดที่วิจารณ์ เปรูไม่สวยมิวเนี่ยบางเดมเราได้ทะเลได้เลยคุณเปรูมิวไม่สวยมิวฮะบางเดมเราได้เด็กปุ๊กเลยสิ่งที่เขาดูอีกแล้วกี่ที่ต้องไม่โดนตีวิจารณ์เปรูไม่สวยมิวก็เราบางเดมได้ทะเลสั้นได้ทะเลกี่ที่ต้องไปโยกไปโยงสิจารณ์ เพลินลูกมิวจูซ่าอัดทุกเต็นต์เลยเกย์ระดานะเอ็กฮะแล้วก็มาอาญาตาดีเดียมาเปย์อาญาตาอากงสูงเนี่ยสิเทมาที่เมฆงลีบกุดูสิเทอันนี้เมฆไรเด้อตัวเมฆไรท่านเนี่ยสิเทก็ดูไรท่านเนี่ยเดี๋ยวนี้ อ้าวเอาไว้ยาสอบยาตัวเมฆงดำบีรับเชื้อไรเด้อตะคุบีตะคุบดำเชื้อไรเด้อเอร่าฮิริตัวดำเชื้อปนละเช่นจะเอาไหมปนเนาะเรามีสอบยาเชื้อไรเด้ออับเชื้อก็ไม่สวยสิกูชาบุยดูด้วยไม่สวยสิสวาบาลเลยสวาบุอุดีบีรับเปียวมาปนเนาะเอริมายาสอบยาเชื้อเด้อเชื้อลีเด้อ เพราะฉะนั้นภาษาการเนี่ยมันต่างจากภาษาภาษาสุรโฮลีแลงเกจไปพยายามเข้าใจภาษาสกับเสียดีด้วยจ้าอันนี้ตาระเทวีที่จ้าเลยจินเลยอันนี้ตาระพีเลยเอริภาษาสกับเนี่ยยศอบยาไม่สวยสิเปรูปุกุมิโยกุเปรูไม่สวยมิโยฮะ มาบ้องเดินได้ท่าเลยมาบ้องเดินได้เนี่ยไม่สวยมิวส์ว่าเป็นรูเลยเป็นรูปกุมิวเลยแล้วสัวยศสัวยาอันนี้เป็นกองผีแท้ครับ
Hiraintarandang wisikaw sa manan. Hiraintarandang sa lawa, mahuta lawa ma masyadda de poku. Hiri sore asyadiyahu jorloa tuare poku. Solura asyamashi de poku lo solure. No? Loka ma lo yere sore poku rea asyamashi ta. Asyamashi, makaune loku piang lo yere. Lujare ma kaune lo makaune lo sura sena jini. Lujare ma lo lo pshete lo. Lujare ma lo lo ma pshete lo. Nami yoshi re. A lujare lo lo ma pshete lo ku be piang lo yere poku reu ta. Asyamere lo su piora po no. Asyamere. Makaume ba wudo sura kojang kowe lo jare. Tabo presa na kamanda lo kore. Shuwe bi lo jare. ပြောင်းမလို့ရဲကြအောင်တော်များတကယ်အကနေခင်းနေတော့မတူဘူးပေါ့နော်လူများစုဟာလူတော်လူကောင်းအတိုင်းဝိုင်းမှာမကောင်းတဲ့အလုပ်ကိုလုပ်တဲ့ဆိုတာမျက်နှာပြောင်းတိုက်ပြီးလုပ်တဲ့ပုဂ္ဂိုလ်ရှက်ကင်းမဲ့တဲ့ပုဂ္ဂိုလ်လို့ဆိုဟိရိန္တရန္တံအရှက်တရားလုံးဝမရှိတဲ့ပုဂ္ဂိုလ်ဝိစီကုသမနာသူစိတ်ထဲမှာရှက်စိတ်ကိုယုံမုန်းတတ်တဲ့ပုဂ္ဂိုလ် ဆက်တဲ့စိတ်ဟာသူတော်ကောင်းတွေမှာသာရှိတယ်လူတော်လူကောင်းမိခင်ဖခင်မိကောင်းဖခင်တာသမီကောင်းတွေမှာသာရှက်စိတ်ဆိုတာရှိတယ်သူ့မှာရှက်စိတ်ကလည်းမရှိဘူးတဲ့ရှက်တယ်ဆိုတာကိုလုံးဝယုံမုန်းတဲ့ပုဂ္ဂိုလ်တဲ့တဝဟမတမိဣတိဘာသမနာအဲ့လိုဖြောင်းလိန်ရမှလည်းမရှိဘူးနော်နောက်ကလူတွေက ပြောင်းလိန်နာလဲရှိတယ်လေ။နော်။ပေါင်းချိန်ဆက်ကပြနေတော့ငါနောက်ကနေပြီးပြောင်းလိန်ပြောင်းလိန်နဲ့ပြောနေကြတာလေ။အဲ့တော့ပြောင်းလိန်တဲ့ပုဂ္ဂိုလ်ဆိုတာတကယ်အများသိနေတဲ့ကိစ္စတစ်ခုကိုပဲတမျိုးပြောနေတာပြောင်းလိန်နဲ့လို့ခေါ်တာပေါ့။တဝဟမတ္တမိဘာသာမှာငါကမင်းရဲ့မိတ်ဆွေစစ်ပါလို့သူကသူ ညက်တဲ့ပြောင်းတိုက်ပြီးတော့ပြောရဲတယ်ငါဟာမင်းရဲ့မိတ်ဆွေစစ်ပဲငါမင်းလူပဲလို့ပြောင်းနေပြီးတော့ပြောတယ်ကွဲရကြရင်တော့အပြစ်အတင်းချကွဲရကြအတင်းချရှေ့မှာတော့မင်းရဲ့မိတ်ဆွေပါလို့ပြောတယ်ငါမင်းမရဲ့တစ္ဆာအရှိဆုံးတကယ်ချင်းမှလို့ပြောတယ်ကွဲရကြရင်အတင်းချအဲ့ဒီပုဂ္ဂိုလ်မျိုးတဲ့တဝဟမတ္တမိဣတိပါဒမန တော်ဟာအတ္တမိငါဟာမင်းလူပါမင်းရဲ့မိတ်ဆွေစစ်ပါလို့ရှေ့မှာတော့ပြောင်းလိန်ပြီးတော့ပြောရတဲ့သူတရှာနိကမ္မာနိအနာဒိယန္တံတဏှဟေတဏှေပဲတော့မှလုံနိုင်တဲ့အလုတ်တော်မှမလုတ်တဲ့ပုဂ္ဂိုလ်မိတ်ဆွေတယောက်ကိုကူညီပေးနိုင်ပေးနိုင်ပေမဲ့လို့လုံးဝခင်ယူမဆိုင်ဘူးမကူညီဘူး ကိုညီနိုင်ရဲ့ကိုညီနိုင်တဲ့ကိစ္စတွေမှာတောင်မှမကူညီဘူးတဲ့အဲ့ဒီပုဂ္ဂိုလ်ပြောကိုညီနိုင်တဲ့ပုဂ္ဂိုလ်ဖြစ်ကိစ္စဖြစ်အောင်မကူညီဘူးနေသောမမှန်တိဣတိနံဝိစဉ္ညာတဲ့အခုမြတ်စွာဘုရားဟောလိုက်တဲ့မိတ်ဆွေစစ်ကိုရှားပြီးဆိုလို့ရှင်အဲ့ဒီလိုပုဂ္ဂိုလ်မျိုးဟာတဲ့မင်းရဲ့မိတ်ဆွေမဟုတ်ဘူး မိတ်ဆွေစေမဟုတ်ဘူးဆိုတာနေသောမမှန်ဣတိနံဝိစဉ္ညာဒီလူဟာသူပါဇက်ကဘလောက်ဖဲချိုးနေနေဒါငါလူမဟုတ်ဘူးလို့သာမှတ်ထားငါမိတ်ဆွေမဟုတ်ဘူးလို့သာမှတ်လိုက်တယ်နော်လောကမှာအရှက်မဲ့တဲ့လူအရှက်တရားကိုယုံမုန်းတဲ့ပုဂ္ဂိုလ်ရှေ့မှာဆိုလို့ရှိရင်ငါကမင်းရဲ့မိတ်ဆွေစစ်ပါလို့ပြောရတဲ့ပုဂ္ဂိုလ် ကိုကြီးနိုင်တဲ့အခွင့်ရေးရှိရတဲ့နဲ့မကူညီပဲနဲ့အပြောသက်သက်နေတဲ့ပုဂ္ဂိုလ်ပြောသက်သက်ပဲအပြောသက်သက်ဒီသင်္ကလောဝါရတုံးမှာဆိုလို့ရှိရင်အတိတ်နဲ့အခန်းနဲ့အနာဂတ်နဲ့အခန်းလူဟာရှိသေးတယ်လူတယောက်ကအိမ်သွားလဲတယ် တကယ်ချင်းမင်းမနေတော့ဘာလို့မလာလဲငါအိမ်မနေရချက်သားဟင်းချက်တယ်ချက်မချက်တော့မသိဘူးမနေရချက်တာပြောတာမကြွေးရဘူးလေအေးပြီ
มันนี่เราอ่านจะได้เห็นเช่นทำไมเราก็ไม่เห็นมีอะไรอะไรอะไรเนี่ยเอขันเนี่ยเราพูดอะไรเนี่ยเอขันไม่นับเสียงอะไรยังก้องตากว่ากันนี่ลาลายทำไมอ่ะโอ้โหที่รู้นักเนี่ยเอขันไอ้เรื่องวิสิปรมะไม่ใช่แล้วก็ลูเรียมาลิปซาเบสอาศัย ลิปซาเบสว่าภาษาคลีเนเวเอขันเนภาษาคลีเนเวเราไปเด็กแกมันรู้เนาะลิปซาเบสนึกคำยาลีเนเวเปียร์เปียร์เนาะเจ้าเปียร์เลยเด็กแกจะเล่นมาป่าวไอ้ลูกไม่ใช่มิวริโกเลยน้าไม่โตนี่โตมามันที่ลูกหางาไม่ใช่เสมาหกฟูสระกูเมนตีไรป่า ที่เราเช่นชีเรบุเชมเมเรบุเปรอมะเมื่อดูว่าเชมเมบีสุเรียตัวพยองลีโนมาเลยไอ้ที่บอกว่ามีงานไม่สวยหรือเปรอมะมันติมันตานเอเร่พี่เราเมื่อสัปดาห์เสพชีเรกมาอันนั้นอันนั้นนวายยังพี่ยังว่าซะยอมไม่ได้ตัวปากกบที เอ้กูอบองเดนี่บอกมาสุรุษีอเมริกาสกัดชูเสียมาสุรุษีนะครับพี่อาตกาเกิดชูวิโรตุลาคุญีราตุลาเมนบอมาเช็คเฮน่าเนาะเมนโอคุญีเจน่าสุเรปงจามิโอริบอตุฮาตุเดียวตาเลยตุบอมาเกาเน่มีบาร์เดองเกาเน่เรสุวิโรปาร์คูมา อภิโยตเตเตเพรอภิโยคุมันลงมาปีบูดอภิโยตเตเตยังอักรอนดังบาดามันนะบริสันนันติปันติตาเลยแล้วก็ลูรีฮะอภิโยตเตเตสโลชิมาลูกเพรอภิโยนิราริยะเพรอมะที่มาลูกเพรเนี่ยเดี๋ยวอภิโยจาระลิ เบี้ยวอะไรไม่รู้ลูกอะไรไม่รู้เราดิทีนี้มาสารกามาปารานี่ฮิริโตมาปารานี่ก็เบี้ยชนะเลยถ้าฮิริโตมาปาราจารอตุกานกกระเบื้องชูดอนเลยเล็บมาปาร์เลยปกูเลยเพราะว่ามันเล่าผู้นกกระเบื้องชูเลยนกกระโรกก้อนเนี่ยเว้ยวิ่งเนี่ยเบี้ยวเลยวิ่งซ่านเนี่ยเบี้ยวเจ้าเบี้ยวเลยเล็บมาปาร์ แต่เงี้ยงาตีดีจีเปล่าเองไม่เป็นแบบสัตว์มีอยู่ปะเนาะไม่เอาสร้างกุญย์แต่แกตอนเราเนี่ยข้าจะรอแต่เงี้ยงจะตีเนี่ยงาตอนเราชีวะสอไม่งาตอนเป็นอะไรงาตีดีตีสุเปย์เขาดมมาไม่เอาไม่เอาไม่เอากาตัวงาเลยสิไอ้ที่นี่ว่าชอบทัวร์มาว่าชอบทัวร์มาเปลี่ยนเนี่ยเปล่าเปลี่ยนเนี่ยเอขันเราเลยเดี๋ยวเรื่อง กูยี่ดีกว่ามาปีละงานงานเสร็จจะเทมาแล้วปลุกปารู้สักยันนี่กริยาแต่นี่วุ่นยันน่ากริยาน่าดังวุ่นเต็นเต็นจ้าจักรีดีกว่ายันนี่กริยาเต็นนี่วุ่นก็ลุกทำไปเปลี่ยวเลยยันน่ากริยาน่าดังวุ่นก็ลุกทำไปเปลี่ยวเลยสุลุระก็ลุกไหนน่าไปเปลี่ยว มาลุกไหนนาเรียบูมีเบี้ยวเนี่ยปีไหนปีไหนมาปีไหนมาปีไหนเราไม่รู้แค่ไหนมาเบี้ยวเนี่ยเบี้ยวแต่มาลุกเนี่ยเราสรุปเลยพระเจ้าโน้ตเลยอักรอนดังบาดามันนะเบี้ยวแต่เด็กลุกมาบาบุสเองดูดีกาดีลูฮาลักาลีวากวาลุเบี้ยวขายมาเว้ยเอเรลุเบี้ยวขายมาเองเลยนาโตไม่โตยอดระอัปมาโต พิจารณาเรื่องนี้ว่านุปติเนาะตัวเขาเส้นเส้นแบบเปียเส้นเส้นแบบเปียที่พิจารณาเรื่องนี้อภิเษกคนนั้นดุยไปหรอกอภิเษกคนนั้นชาติเด็กปกุมโยฮะที่เราปกุมโยฮะไม่ใช่มหาภูอะไรไม่ใช่หูมโยมาบังเดมู อาจจะเป็นมาเมื่อวันพิเศษเลยนะพี่นะพิจารณาเรื่องนี้รันดาไม่ว่านุปติ
အပြစ်ကိုသာတွေးတယ်ဘယ်တော့မှအကောင်းဘက်ကမတွေးဘူးအပြစ်ကိုသာရှာတယ်ဘယ်တော့မှအကောင်းမမြင်ဘူးအဲ့ဒီမိတ်ဆွေမျိုးကိုဘယ်တော့မှမပေါင်းသင်းလေးနဲ့ဒါအဲ့ဒီမိကုံးရဲ့အဖြစ်နံပါတ်1မိကုံးဘယ်လိုမိတ်ဆွေမျိုးကိုမပေါင်းရမှာတော့ဆိုတော့ဒီလိုမိတ်ဆွေမျိုးတွေမပေါင်းနဲ့တတိထားတဲ့ ဟောနောက်တစ်ခါဘယ်လိုမိတ်ဆွေမျိုးကိုပေါင်းရမှာလဲလို့ဆိုရဲဒုတိယမိကုံးရဲ့အဖြစ်ကြတော့ယတ္တမေစသေတိဥရတိဝပုတ္တောတဝေမိတ္တောယောပရိဟိအပိသောမင်းနဲ့ပေါင်းတဲ့နဲ့ပုဂ္ဂိုလ်ဟာမင်းနဲ့ကြီးတယ်ဆိုလို့ရှိရင်သူကမင်းအပေါ်မှာကိုယ်သာသမီးလို့စိတ်ထားတယ် မင်းနဲ့ငယ်မဲ့ဆိုရင်မင်းအမေဖေးသဘောစိတ်ထားတယ်တကယ်ကိုဆွေရင်းမျိုးရင်းလို့အနစ်နာခံတယ်ယောပရိဟိအပိသောဘယ်သူကလာပြီးအပြစ်ပြောပြောလုံးဝလက်မခံဘယ်သူပြောလို့မှမကွယ်ဘူးခွာနည်းနည်းလေးပြောရင်ပြောရင်ကွယ်တတ်တယ်လေ နည်းနည်းလေးပြောတာနဲ့ကွဲသွားစိတ်ချင်းစိတ်ဝမ်းကွဲသွားအဲ့ဒါလို့သူများတွေကဝင်ပြီးတတ်ရှို့လို့မရနိုင်တဲ့ပုဂ္ဂိုလ်မျိုးတဲ့ကို့ပေါ်မှာလုံးဝသစ္စာရှိတယ်မိတ်ဆွေမျိုးကိုသာလေပေါင်းသင်းဆက်ဆံမှာလို့ဒုတိယမိကုံးအနေနဲ့မြတ်စွာဘုရားဒီလိုဖြေလိုက်တယ်နောက်တစ်ခါဘာလုပ်တင်လဲဘယ်လိုလုံးဘယ်လိုအရာမျိုးကိုစူးစမ်းအထောက်အပံ့မှာလဲလို့ဆိုတဲ့အခါမှာ စိတ်ထဲကမေးတဲ့မိကုံးကိုမြတ်စွာဘုရားဖြေတယ်ပါမောဇ္ဇကရဏဌာနပတ္တန္တဝဟနံဒုက္ခလုံလဝီရိယနဲ့ကြိုးပမ်းအထုတ်လိုက်မယ်ဆိုရင်ခြေနှက်ဆရာကောင်းတဲ့အတိုင်းတာတစ်ခုရရှိသွားတယ်လောကလူတွေဟာစောင်းဝဲအောင်မှုဆိုရင်ကြီးတယ်မကြခင်ဆယ်တန်းဆောင်ဝဲတွေထွက်တယ်ကြိုးစားလိုက်ကြတာကလေးတွေ ကစားတဲ့ပါလိုက်ပမောစကရဏကာရဏပြောနေကြတာလေပြောလိုက်ကြတာမှာထွေးမစားနဲ့ဟင်မစားနဲ့ပြောကြဒီချောင်းလုံးနဲ့ဒီငါးလုံးဒီလေးလုံးနဲ့ပြောနေကြတာပေါ့နော်ဘယ်လောက်ပြောမယ်ဆိုတာစဉ်းစားကြည့်ပေါ့မိဘတွေကလည်းဘယ်လောက်ပြောမလဲပမောစကရဏကာရဏဌာနဝမ်းမြောက်မှုကိုဖြစ်ပေါ်စေတဲ့လုံလဝိရိယ လုံးလာဝိရိယရဲ့အကျိုးရရှိကြတယ်ပတ္တန္တာဝဟနံဒုက္ခတော်လိုက်တာတော်လိုက်တာနော်ဖေကလူတွေကလည်းချီးမွမ်းကြတယ်တော်လိုက်တာလို့ချီးမွမ်းခံရတာဒုက္ခပဲချမ်းသာတယ်စိတ်ချမ်းသာမှုကိုရရှိကြတယ်အဲ့ဒါကြိုးပမ်းအထုတ်ခြင်းကြောင့်တော်လိုက်တာလို့ချီးမွမ်းခံရတယ်ဖလာနိတံသောဘာဝေတိကောင်းကျိုးချမ်းသာကိုလိုချင်လို့စံဝဲအောင်ရင်လို့ဆိုတဲ့အကျိုး စီးပွားဖြစ်ထွန်းခြင်းလို့ဆိုတဲ့အကျိုးတွေကိုမျောလင်းပြီးတော့အလုပ်ကြိုးစားလုပ်ခဲ့တာတဲ့ဝဟန္တောပောရိတံဌနာလုံလဝိရိယထုတ်ပြီးတော့ပောရိတံထုတာလုံလဝိရိယထုတ်ပြီးတော့ကြိုးပမ်းအထောက်အမဲအလုပ်တွေကိုချိုးချိုးဆားဆားလုပ်ခဲ့သည့်အတွက်ကြောင့်အလုပ်ငန်းအောင်မြင်တဲ့အခါမှာပျော်မဆုံးဝမ်းသာမဆုံးဖြစ်ကြရတယ်ဆိုတဲ့အဲ့ဒီလို ကျိုးပမ်းအထုံးမျိုးကိုလုပ်ပါအထုတ်ပြီးတော့ပျော်ရမယ့်အလုပ်ကိုလုပ်ပါလို့ဆိုလိုတယ်เนาะအထုတ်တိုင်းအပျော်နဲ့တွေးပါမဟုတ်ဘူးလေတချို့ကလုံးလုံးပြီးတော့ဒီကျိုးပမ်းအထုံးမှုတချို့တွေကဥပမာမယ်ခိုးဖို့တ냐တိုက်ဖို့သူများပစ္စည်းယူဖို့မဟုတ်တာလုပ်ဖို့မွေးရေးဆေးဝါးတည်ဖို့ဆိုတဲ့ကျိုးပမ်းအထုံးမှုမျိုးတွေကြတော့ပတ္တန္တာဝဟနံမဟုတ်တော့ ပြီးတော့ရင်ချိန်မှခံရမှာလည်းမဟုတ်ဘူးလေ။နော်။ဝမ်းရောက်ဖို့ရတယ်တခုမှမဖြစ်ဘူး။ဆင်းရဲဒုက္ခရောက်ပြီလေ။ဆင်းရဲဒုက္ခရောက်တဲ့အလုပ်တွေပဲ။အဲ့တော့ကျိုးပမ်းအထုတ်မှုတိုင်းဟာအကောင်းမဟုတ်ဘူး။ကောင်းတဲ့ကျိုးပမ်းအထုတ်မှုရှိတဲ့လူတွေကောင်မှတင့်တယ်။မကောင်းတဲ့ကျိုးပမ်းအထုတ်မှုတွေကဒီအကျိုးသက်ရောက်လာပြီဆိုရင်စိတ်ဆင်းရဲရမှာနဲ့အဆုံးသတ်မယ်။ဒါကြောင့်မ
လို့သူဆိုလို့တယ်
ကိုကျိုးပန်းအထုတ်မှုဟာအောင်မြင်လေးလေးဝန်တာဝေယာကောင်းလေးလေးဆိုတာမျိုးကျိုးပန်းအထုတ်ပါလို့ရသော်ဗျာဒီလိုဖြေတယ်နောက်တစ်ခုကတော့အရသာတွေမှာဘယ်အရသာအကောင်းဆုံးလဲဆိုတဲ့အခါမှာเนาะတွင်ရင်းသီးကြိုက်တဲ့တွင်ရင်းသီးကြိုက်တဲ့လူကတွင်ရင်းသီးလို့ဖြေခြင်းဖြစ်မှာပေါ့เนาะအဲ့ဒါလိုမဟုတ်ဘူးအဲ့ဒီအရသာတွေကိုမေးတာမဟုတ်ဘူး ကိုင်းရတနာအကရာသာတွေထဲမှာတကယ်အရာသာအကောင်းဆုံးရတာပါလေတွင်းသီးကလည်း၄၅၀လုံးစားပြီးမစားနိုင်တော့ဘူးเนาะမစားနိုင်တော့ဘူးလုံးဝဤသွားတာမရှိတဲ့အရာသာမျိုးဘယ်လိုအရာသာတော့ဆိုတာပဝိဝေကရတံဘိတ်တဝရတံဥပတမတ္တသာနေတရောဟောတိနိဗ္ဗာန်ဘောဓမ္မပိတိရတံပိဝံ အကောင်းဆုံးရတာဆိုတာဘယ်ဟာတော့လို့ဆိုတဲ့ခါမှာမြတ်စွာဘုရားဟောလမ်းညွှန်မှုပြုတဲ့အတိုင်းပဲလူတွေရဲ့ဝမ်းထဲမှာဝမ်မတနိုင်တာဘာရှိလို့လဲဆိုရင်ဒေါသဆိုတာရှိလို့ဝမ်မတလောဘရှိရင်ဒေါသရှိနေမှာပဲဒေါသရှိနေတယ်စိတ်ညစ်မှုစိတ်မချမ်းသာမှုတွေကလာမှာပဲအဲ့တော့ကိလေသာတွေရှိနေတယ်ဆိုရင်လူရဲ့ခန္ဓာကိုယ်ဟာပူလောင်နေတာပဲเนาะပူလောင်မှုတွေနဲ့လာတာပဲ ปูหลอมมุฤเนี่ยลาดาเว้ยปูหลอมมุฤหาคณิกะมาปูปูပြီးတော့ญาญญาลาတယ်ปูเสียတွေอ่ะปูญาจ๋าเนาะဒါကြောင့်မို့အကောင်းဆုံးအရသာဆိုတာပူလောင်မှုမရှိတဲ့အရသာမျိုးတဲ့ပဝိဝေကရတံပိတ်တဝါ solitary light မှာတယောက်แท้หนีပြီးတော့เนาะတယောက်แท้หนีပြီးတော့ငြင်းချမ်းတဲ့အရသာလေး အထောက်ရတယ်ငိမ့်ညက်တဲ့အရသာလေးကိုရတာတော့တယောက်တည်းနေရတဲ့ဖြစ်ဘယ်သူနဲ့မှလည်းရံဖြစ်ဆရာမရှိတော့တယောက်တည်းနေရတဲ့အရသာဘယ်သူနဲ့မှရံမဖြစ်ဘူးပြီးတော့ကိုလို့ချင်တဲ့တရားအလုပ်လေးနဲ့ကျင့်တတ်ပြီးတော့တယောက်တည်းမှဒိဋ္ဌိငြိမ်သက်စွာနေရတာကိုဝိဝေကရတ္တလို့ခေါ်တယ် တူတဲ့နေရာတဲ့ဖြစ်ပေါ်လာတဲ့အရာသာလေးတခုအတယောက်တည်းနေလို့ကြောက်တယ်လို့တစ်ဆေးကြောက်လို့အဖို့ခေါ်တာတို့ဒါမျိုးလည်းရှိတာပေါ့နော်ကြောက်တတ်တယ်လူကတော့တမျိုးပေါ့တကယ်ကတော့အဲ့ဒီအဖို့နဲ့စိတ်ကောက်ရတာမရှိတော့ရသွားပြီနှစ်ယောက်ဆိုရင်ရံဖြစ်တယ်လေဗမာတွေနာမည်ကြီးတယ်နှစ်ယောက်ဆိုရင်တဲဘူးလို့ပြောကြတယ် မအားတော့ဗမာမဟုတ်ပါဘူးတဲ့သူကကြာနေလူတွေလည်းနှစ်ယောက်ဆိုစကားများတာပဲเนาะကြာကြာနေမတက်ဘူးလေကြာကြာနေမတက်တတ်ဘူးအဲ့ဒီမှာပဝိဝေကရတ္တာလေလွတ်လပ်လပ်တယောက်တည်းနေရပြီဆိုတဲ့အရာသာဟာကိုလေးလာမဲ့စာပေလေးလာမဲ့သို့မဟုတ်တရားနှလုံးသွင်းနေမဲ့ဆိုအဲ့ဒီအရာသာဟာတော့မတန်ကောင်းတယ်တဲ့ အဲ့ဒီအရသာရေရတံဥပတမတ္တသာကိလေသာတွေငြိမ့်သွားတယ်လိုချင်စိတ်တွေမရှိတော့ဘူးမုန်းတိစိတ်တွေမရှိတော့ဘူးပူလောင်စိတ်တွေတခုမှမရှိဘူးစိတ်နှလုံးအေးချမ်းသွားတယ်အဲ့ဒီအေးချမ်းသွားတဲ့အရသာအဲ့ဒီအရသာတွေးလိုက်တဲ့အခါနေတရောဟောတိနေပါပေါ်ဘယ်တော့မှပူလောင်တာလည်းမရှိဘူးမကောင်းတဲ့အောက်တန်းကြတဲ့အနေထားတွေလည်းမရှိဘူးမရှိဘူးဆိုတော့ ဓမ္မပိတိရတံလောကုတ္တရာတရားလို့ဆိုရက်မတရားဖို့တရားနိဗ္ဗာန်ဆိုရက်နိဗ္ဗာန်ကိုအာရုံပြုပြီးတော့နေရတဲ့ချမ်းသာဟာဓမ္မပိတိရတံတရားဆိုရက်ပိတိနဲ့နေထိုင်ရတဲ့အရသာဟာအကောင်းဆုံးအရသာပါတဲ့အဲ့ဒီအရသာကသမဘုဂ္ဂိုလ်ကြီးမြတ်ဒါတော့ယသိကြီးကပို့နားတယ်အရထဲကလူတွေကဒါနားလဲမှာမဟုတ်ဘူးဘာလို့လို့ဆိုပြင်းစရာကြီးလို့ထင်တာဟုတ် တယောက်တည်းနေပြင်းစရာကြီးကြောက်စရာကြီးလို့ဒီလိုတွေးမှာဟုတ်တကယ်ကတော့ဓမ္မအနိတ္တရာကိုသိပြီးတော့တယောက်တည်းရဲ့အရာသာသိတဲ့ပုဂ္ဂိုလ်ဟာဒီတယောက်တည်းရဲ့အရာသာပို့ပြီးတော့ကောင်းတယ်ဆိုတာသိတယ်ပေါ့နော်ဓမ္မပိတိရတံပိဝံနိဗ္ဗာန်ဆိုတဲ့တရားကိလေသာတွေကိုဖယ်ရှားပြစ်နိုင်တဲ့မတရားဖို့တရားအာယုပြုရတဲ့နိဗ္ဗာန်ဆိုတဲ့ဒီတရားကိုရရှိသွားပြီဆိုလို့ရှိရင်
Eri neba ne son dwe biro. Ayo bibi ne yare yada hare loka ma be yada ne matu re. Akonzo yada pshibare elu. Eram yaso biyasura peya buenaha. Eri yada u bibu buenaha. Dodo achiga abje kona mekong suigong surari. Achiga ati surari. Kuchindiane bade biro. Hora piora biora. Achiga nisa hora. ยะสวะพะยะเนาะซงอเส้นก็บ่ารู้สุกุสิทธิ์เนี่ยมาเย็นเนี่ยมาชื่อนี่แหละโลภะฤกุมุเย็นเนี่ยมาชื่อแหละโทสะฤกุมุเย็นเนี่ยมาชื่อแหละไอ้ตาฤมิสริยะฤกุมุรู้สุเลยไอ้อกุตุเตียะฤกุมอ่องลงไหนเนี่ยดีสนิทกูวิปัตตระจิ้นเส้นเนี่ยจิ้นจาจุกุอัธรุปิ๊ดเนิบ่านกูตรึกส่งปิ๊ดตะเนียวุเสียงก็ลุกขึ้นเนี่ยฉันตะမျိုးอกองซุ ဒီရတာကောင်းဆုံးရတာဖြစ်တယ်လို့ဖြေလိုက်တဲ့အခါမှာတရားကျင့်တဲ့ယတိကြီးဖြစ်တော့မြတ်စွာဘုရားရဲ့ဒီအဖြေကိုသူကလုံးဝကျင့်တတ်ပြီယတိဘုရားဆုံးလို့ပြီးတော့မြတ်စွာဘုရားရဲ့တပည့်ခံပြီးတရားဓမ္မကျင့်ကြံကြိုးကိုအားထုတ်လိုက်တာသူကိုယ်တိုင်ကယဟန္တာကြီးဖြစ်သွားတယ်လို့ဒီတုတ်တံမှာတူတူဆိုထားတယ်ပေါ့နော်အဲ့တော့ဒီတုတ်တံမှာမေကွန်၄ချက်ကိုဖြေထားတာမေကွန်၄ချက်မေးခဲ့ ဘယ်လိုမိတ်ဆွေမျိုးကိုမပေါင်းသင်းရတာလဲဘယ်လိုမိတ်ဆွေမျိုးကိုမပေါင်းသင်းရမှာလဲဘယ်လိုကြိုးစားအထောက်မှုမျိုးကိုလုပ်ရမှာလဲအရာသာတွေတည်းမဲ့ပဲရတာအကောင်းဆုံးလဲဆိုတာအဲ့တော့တာမပုဂ္ဂိုလ်တွေကတော့ဖြည့်ခြင်းဖြည့်မှာပေါ့ဒီဖြင့်အရာသာတွေဖြည့်ကောင်းဖြည့်နေမယ်သို့တော့တရားဓမ္မသိထားတဲ့မြတ်စွာဘုရားဖြည့်တဲ့အဖြည့်ကတော့လောကလူတွေဖြည့်တဲ့အဖြည့်နဲ့မတူဘူးပေါ့အဲ
ပလောက်ပဲပြောနေနေနောက်ဆုံးအချိန်မှာဘယ်သူမှမပြောနိုင်ဘူးနောက်ဆုံးအချိန်ပြောနိုင်တယ်လို့မရှိဘူးရောဂါရလာပြီနောက်ဆုံးအချိန်ရောက်လာပြီဆိုရင်လူတွေဟာအချိန်မကိုင်းမိလက်မကိုင်းဖြစ်တယ်เนาะဘဝဟာပြောနိုင်တဲ့အချိန်မဟုတ်တော့ဖြစ်သွားတယ်ရသော်ဘုရားတရားတော်တွေကတော့နောက်ဆုံးအချိန်ထိအောင်ထာဝရပြောနိုင်တဲ့အပြောမျိုး ပြုံးမွေးသွားနိုင်တယ်စိတ်ဓာတ်ကြံ့ခိုင်မှုပြေဝရရတယ်လို့သူတို့ဆွလို့လေအေးဒါကြောင့်တရားချစ်ခင်သူတော်စင်ပြိဿဘောင်တို့မိတ်ဆွေစစ်ကိုရှာဖွေခြင်းလို့ဆိုတဲ့ဒီတုတ်တံမှာအဓိကအခြေခံအစဟောထားတာဒီနိုင်မသားထားကြပြီမိမိတို့နဲ့ပေါင်းသင်းဆက်ဆံမဲ့ပုဂ္ဂိုလ်တွေဟာအခုလိုမိတ်ဆွေစစ်ဖြစ်ကြလားမိမိကိုယ်တိုင်ကရောအဲ့လိုမိတ်ဆွေစစ်ဖြစ်ရလားဆိုတာတွေကို တတိထားပြီကိုပါလုံးတဲ့နယ်ဘယ်လိုရတာမျိုးရမှာထိုးတွေတွေကနောက်ဆုံးဆင်းရဲဒုက္ခတွေကိမ့်ပြီးငြိမ့်ပြီးတော့ပူပန်ကင်းတဲ့အနေထားမျိုးရောက်ရှိမှလဲဆိုတာသိရှိနားလည်ပြီးဒီအဆင့်မျိုးရောက်အောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း မေတ္တာပွားရအောင်တတ္တဝါများစွာ ပြန်กว่าฉันลาจะบาสิตัตวะมะสวาเปียนกว่าฉันลาจะบาสิเมตตาเยจังตรงกับฉันเย็นจังจะบาสิ เมตตาเยจังตรงกับฉันเย็นจังจะบาสิเตชิจัมมาเตชิจัมมาสิจันนาสิจันนาโลยะสันดะปิบาสิโลยะสันดะปิบาสิเตชิจัมมาเตชิจัมมา လောယသန္တပြေပါစေ။ဘုရားသနာပြေပါစေ။ဖုန်လန္တာဒုက္ခပင်ကစားမေတ္တာပုံနေသူတင်္ကမမနောတရတိသဗ္ဗေတံဘဝယံတုသူကနကမေတ္တာပုံနေသူတင်္ကမစုပေါင်းပုအမေတ္တာတဟုရောင်မြူပါဝင်းငွေလာမင်းနေရောင်ခြင်းရှဲယုံပေါင်းဆောင်ရခြင်းကြောင့် သဗ္ဗေသံကျွင့်မဲ့ဥဒ္ဒုံလုံးစုံများစွာတတ္တဝါတို့
มโนตระติเมียนเมียนผิวเส้นเอจีลินติเยเส้นปิเต็นสิ่งนั้นดีหูดอเยไอนี้ด้วยไหนทุกขเวทนาสินทาวระเอเมียจิตาตายาปวนลันฉันตาทุกขดีหูดอกุโบตระจาวันโนติพลันดาวันตาเสวมิวกุโมลูลีเอจีนิบเวจงผู้เป็นญาคงดีเสวี ตุกันเด็กก็เลี้ยวลีเด็กโยเสตินเปียนปีดีดีหูดอยันนันดีบ่าวยันดูกองสวามเบตุยใจในวิญญาณบาสีกงเดดีชื่อที่สองชาวท่าอภาริพยัง Sebutiri dema bermenoji aduan hasil yang cema abadu, dema usaha cutia buat jenis nyaring. Tiada memihak wajah cemen mukadi. Jitu rasa pamuka jauh siapa piaji cendu. Tiada guru usaha di nipian lusi adi di maduran jawado. Dema usaha alirong memihak. Kebiya karga madasen luran sakai kuen piro mubapian. Jitu rasa pamuka jauh siapa piaji. Kebiya karga bi. Ujo tema sonya bivayan liza suap panca aparisin. ธรรมะบูชาลูกเรียนมีสิ่งนี้ดีกันเองมาดีลูกเชื่อมีอาภิจาวาโดนับพระมีวามีอาจิสุอมุทัยข้อติ้งเสียงแม่นวันดีเว้ตมีแน่เอ็นเจอร์เซนตาคอนลีโรเซมิตาสุมีนมาแล้วมียังงมอยู่เนี่ยมามาดีธรรมะบูชาลูกเรียนเจตติงอาเซเน่อุทัยเพย์ดอกเฮงเวนจีตมีแม่ตั้งแต่เรียนมิตาสุมาธรรมะบูชาลูกเรียนเจตติงยันนี้เนี่ยคนเดียดตาตมีเดียนาฟรีแต่ป้อมมาสุป้อมธรรมะบูชาลูกเรียนเวดีทิ้งตรงนั้นสุสุป้อมอาจารย์อาทิ้งตรงนั้นอามาดีลูกเชื่อ
Tadu, tadu, tadu. Tadu, tadu, tadu. ສະຫຼິງຢູ່ອຸເຕງວິນດໍຕັນທະມຽຕະມີແມ່ຊ່ວຍລင်းມີດາສຸມະດະພາບຸຊາລຸນອງເຈັດຕະຕັນຍາສັກກະລຸແລນບີວ່າຍັນເພີຈາອາປາເລຊິນ Tadu, tadu, tadu. Jadi ni Yesus bawa dema buat alirong ibu mama. Ngaji cakap tanya tentang jepe barai pia. Mana bapia? Jadi bila luaran jawab dah kamu kudo purua. Nyata lewah nyata tuh temnya. Ni lu ni ni ya jawaban. Tadu nu mera nak kosona yang tu. Jadi tuh cakap nyata bila mi asis jepe barai pia. Jadi lu asyik siapa pia cima. Cima betul nak ramu bayan. Yudi semua teman cakap apa barai pia. Alin sejam, simpaya, tiada video dudi, tema adinya, kasih mata lin, neban cendaku, nyamau biunai badoja, tema adinya, kasih dia, si dan jalie. Dhamma dhabi, Sen jimpa, Kulu jayui, Amada dhana, Dhamma dhana, Daya alurogo, Pilu jabhago ii,
Yodhi Lemya Swam Yodhi Lemya Swam Yodhi Lemya Swam Mamad Dada Ayung Thaliye Naja Javago Yi Yaromya ko, Tadava Wutu, Suzurupse, Uzoja Bagoi, Yeni Yaku, Ato Pulo Jaya Do, Deya Hoya Je, Dhamma Didana, Deya Naya Je, Dhamma Tavana Deya Dogo Peluya Jin Dhamma Dana Deya Dogo Puzoya Jin Dhamma Puza Kudu Sirna Shavya Dodi Dukha Ghate Chonye Yama Yanei Bai Jiang Tao Ban Chipa Zita Shinpaya Ika Mui Poba Gaku Ami Epa Apo Apa Shriyata Mama Savi Kavadu Kavada Lunap Yama Tadwa Mya Dua Amya Amya We Nga Vago Yi Kudu Amya Kozi Yaja Kondi Pshive Kose Nipsha Chanda Jati Pshinja Vase Kondari Along Jaja Dhamya Amya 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 Long Uja Vago Tadu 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 Along Jaja Dhamya Amya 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 Long Uja Vago Tadu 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 ဒီအချိန်ကနေမမေဆွေဒရောကောင်းပေါင်းလို့ရှင်ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးပြန်လဲကြွားချီတော်မူမှာဖြစ်ပါတယ်ရှင် ဒီအချိန်ကနေမမေဆွေတို့ကောင်းပေါင်းလို့ရှင်မနေ့ပြင်တွေအခမ်းအနားဝယ်ရှိပါသဖြင့်မိမိတို့၏အခင်များအားပြန်လည်သိမ်းဆည်းပေးသွားကြပါယင်လေးစားစွာပန်ကြားပါရရှင်